ဆရာတော်ဗဒနာဥကောဝိဒရဲ့တိခါတော်ထက်လူတော်မင်္ဂလာခန္ဓာကိုရခိုင်တိုင်းတကုံမျိုးသစ်အစ်ပိုင်းမျိုးနယ်ကတက္ကသီလမဟာဇေယျတိဋ္ဌိပဋ္ဌာန်းကျောင်းတိုင်းမှာဒီကနေ့မနက်9:00ကကျင်းပပြုလုပ်သွားခဲ့ပါတယ်ဒီလူပွဲကိုရခိုင်နိုင်ဒေသကြီးကမာရွံ့မြို့နယ်တန်လွင်လန်းကရဟန်းမေတော်ကြီးဒေါခင်ကြီးနဲ့ဒေါဝင်းကြည်မိသားစုတို့ကကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီခန္ဓာကို NLD ဗဟိုလုံးမှုဆောင်ဦးဝင်းတင်နဲ့ NLD လူမှုအထောက်အပံ့ဖွဲ့မှလူငယ်တာဝန်ခံမဖြစ်ဖြစ်တင်းတို့အပြင်နိုင်ငံရေးနယ်ပယ်ကသူတော်ပြန်များလည်းတက်ရောက်လာခဲ့ကြပါတယ်ကောင်တိုင်းတကုံမျိုးတဲ့ရှေးပိုင်းမျိုးနဲ့ရဲ့တန်ခါနာရကဥက္ခဟောင်းဖြစ်ခဲ့မှုတဲ့ဗဒ္ဒနာဥကောဝိဒဟာမြခိုင်ပြည်နယ်ပေါတော်မျိုးဇာတိသားဖြစ်ပါတယ်ဆရာတော်ဥကောဝိဒဟာ2000ကျော်ဒေါ်လာရေးမှာပါဝင်ခဲ့တာကြောင့်စစ်ဆိုးရကသူ့ကိုထောင်ဒဏ်4-3 years ချမှတ်ခဲ့တာပါကူလူငယ်ချမ်းသာကွင်းကြောင့်ပြန်လည်လွတ်မြောက်လာတယ်ဆိုပေမဲ့သူဟာထောင်ထဲမှာထောင်ထဲ4-1 years နေခဲ့ပြီးဖြစ်ပါတယ်ခင်ဗျာ